တရားရရှိ၍စာကြက M5C မှာဖြစ်နေသောလူနာအားကနဦးစစ်ဆေးပြုစုခြင်းလူနာ၏ဥကောင်းအားငြိမ်းအောင်ထိန်းပါအသက်ရှူလမ်းကြောင်းတစ်လျှောက်လေဝင်လေထွက်ကောင်းမွန်စေရန်မေးရိုးအောက်ကိုလက်မဖြင့်အသာမတင်ထားပါဒဏ်ရာနှင့်အသက်ရှူမှုအခြေအနေအားကြည့်ရှုရန်အင်ဂျီအားဖဲ့ပါပုံတွင်ပြထားသည့်အတိုင်းယင်ဘက်ပေါ်တွင်လက်နှစ်ဖက်တင်၍ယင်ဘက်၏လှုပ်ရှားမှုကိုလေ့လာပါ။ဒဏ်ရာရရှိသောဖက်အချမ်းကလှုပ်ရှားမှုနည်းနေသည်ကိုတွေ့နိုင်သည်။ Surgical emphysema ရှိသောဖက်အချမ်းတွင်လေရှူလေသွင်းလှုပ်တိုင်းဒဏ်ရာတဝိုက်တွင်ပူပေါင်းကလေးများလှုပ်ရှားသကဲ့သို့မြင်ရမည်။ဒဏ်ရာဝင်းကျင်အားလက်ဖြင့်စမ်းသပ်ကြည့်ပါကချွတ်ချွတ်အိတ်အားလေတိုးသကဲ့သို့ခံစားရပါမည်။ဒဏ်ရာကြောင့်အသက်ရှူသွင်းရှူထုတ်တိုင်းအန္တရာယ်မရှိစေရန်အမြန်ဆုံးကုသမှုပေးရပါမည်